Mengelawa sih. DVB umi antan caya nasib anda ni khusus itu sebab ramawa. Jekan bini, amione, rujaya masih le tanya seyo ma, siapa masih ada lajau jamian lajang, jaya seywa jaga biduri sekutau akhke jodoh ni ada lo anti dagang ni kapi bare. Mujur tanai ni duri ka amioti daya kuda nai beme, cegam biduri ni neraro adoli ko akhke rujuk ni jara lo di dagang dia kala kapi bare. ไอ้เจ้าว่าแต่งเนี่ยเสียงกูนั่งสะดงกูเนี่ยก็สัตย์เนี่ยพูดเลยเขาพี่นั่งสะดงนั่งสะดงกูเนี่ยที่เสียงเวียนเลี้ยวแต่งเวียนจ้าเสียงกูตาไปเก็บไปไหมล่ะสิเชื่อมารอแต่งเวียนจ้าเสียงเวียนไม่ใช่ร่างจ้าที่ตากันเนี่ยแค่จังด้วยนี่จ้าอะไรวะเช่นยังใครที่ตาช่วยกงดีกูปีมาเนี่ยนั่งกันก็ที่ทุบพ่อยองชาเนี่ยเอาโจซานี่เลยลูกยังใครที่ตากันกงทุลุดุริกาเปียวอะไรฮันน่าแทนไปปูทาวอะไรเช่นยังใครที่ตาช่วยกงดีกูลูจูปโมดิช
season ban chan ma December 14 ya ka ne 16 ya a thi chin ba ni ba re yakhain data chwet kong de go pi ma ne naingan daga a thi tho phaw si kwet sha yaung cha nai aw chou sa ni ja re lo yakhain kong chou lo tu ri ya pyo ba re su de myu wa bu ji ywa ga yakhain long ji yakhain chait the ne po the chi the long gan shin do khin a yi ha yakhain yo ya la yak gan long gan ma yak gan sen tia jaw ne ya lou ni da ba yakhain pi ne myu anan ta ma ga pi ma myu ri phit de yangon mandale myu ri a pyin ပြပနိုင်ငံတွေဖြစ်တဲ့ထိုင်းနိုင်ငံနဲ့အခြားနိုင်ငံတွေအထိတင်ပို့နေပြီးနိုင်ငံတကာဈေးကွက်ထိရခိုင်ရိုးရာလက်ရက်ထယ်ရီတင်ပို့နိုင်ဖို့ပြည်နယ်အစိုးရရဲ့ပံ့ပိုးမှုနဲ့ကြိုးစားဆောင်ရွက်နေတယ်လို့ဆိုပါတယ်။ဟိုကဘာကိုဖွင့်ဖို့အတွက်ဒီ 1G ကကျမတို့ကိုဒီပဲကူညီပြီးတော့ဒီရခိုင်ထေကိုကဘာကိုဖွင့်အောင်ဆိုပြီးတော့ပဲစိန်ပုတ်တစ်ခုလုပ်ပြီးတော့ကျမတို့ကအသံတစ်ခုလုပ်ထပ်ပါတယ်။အဲ့ဒီအသံလုပ်ပြီးတော့ဒီနာမည်ကိုပေါအောင်ဆိုပြီးတော့ရခိုင်အသံဆိုပြီးတော့ရခိုင်လူလာအသံဆိုပြီးတော့ဖွင့်စစ်ထားပါတယ်။ဒီလားကြောင့်ဒီအထေကိုပြန်ပြားကိုပါပဲရုံချပေးမယ်လို့ကျွန်တော်ကပြောပါတယ်။ Great Aryan Development Company ရဲ့လုပ်ငန်းတစ်ခုဖြစ်တဲ့ဦးတကြီးအခြေခံစားတောက်ကုန်လုပ်ငန်းကပြကန်းတစ်ခုအနေနဲ့ပါဝင်ပြသရောင်းချနေပြီးအခြေခံစားတောက်ကုန်တွေဖြစ်တဲ့ငရုတ်တီးမုံမဆလာနဲ့အခြားစားတောက်ကုန်တွေကိုလူထုကိုစတင်မိတ်ဆက်ခဲ့တာဖြစ်ပါတယ်။ Great Aryan Development Company ရဲ့ဒီလုပ်ငန်းတစ်ခုဖြစ်တဲ့ဒီဦးတကြီးဒီအခြေခံစားတောက်ကုန်ထုတ်လုပ်ငန်းပေါ့နော်ဒီဒီကနေကျွန်တော်တို့ဒီမှာပြကန်းတစ်ခုအနေနဲ့ပါဝင်ပြီးတော့ကျွန်တော်ပြသရောင်းချထားပါတယ်ကျွန်တော်တို့ဆိုလို့ရှိရင်တော့ဒီမှာဒီအခြေခံစားတောက်ကုန်တွေဖြစ်တဲ့ကျွန်တော်တို့ဒီငရုတ်တီးမုံလေးနောက်တစ်ခါမဆလာနောက်ထပ်ဒီစားတောက်ကုန်လုပ်ငန်းကျွန်တော်တို့လုပ်ငန်းလည်းအစ်စ်ဖြစ်တော့အခုစပြီးတော့ကျွန်တော်တို့ဒီ YouTube ကိုမိတ်ဆက်တဲ့ပွဲဖြစ်ပါတယ်ဒီပြပွဲမှာရခိုင်ပြည်နယ်ဒေသအနှံ့ပြားကဒေသချွတ်ကုန်ပစ္စည်းတွေကိုတနေရာထဲမှာအစုံအလင်ပြသထားတာကြောင့်ပြည်သူတွေစိတ်ဝင်စားလာရောက်ကြည့်ရှုနေတယ်လို့ပါဝင်ဆင်နွှဲနေတဲ့ MSME လုပ်ငန်းရှင်တွေစီကသိရပါတယ်။ကြောက်ဖြူမျိုးကလမ်းပန်းဆက်တွေရေးအခက်အခဲတွေကြောင့်ရခိုင်ဒေသချွတ်ကုန်ကြီးပြသနိုင်ဖို့ကြိုတင်ပြင်ဆင်မှုတွေအများကြီးလုပ်ခဲ့ရပြီးနေပြည်တော်အထိဒေသချွတ်ကုန်တီပြသခွင့်ရရှိထားတယ်လို့ MZU ငချောက်ရွှေပစွန်ပလင်စာနဲ့ပလင်စာစင်းရောင်းဝယ်ရေးတာဝန်ရှိသူတို့ကပြောပါတယ်။ဒီကိုရခိုင်ပြည်နယ်နဲ့လာဖို့တဲ့ဒီကုန်စည်ပြဖို့လာဖို့တဲ့ကျမတို့ကရခိုင်ကနေတဆင်းဒီရွှေပီတန်စီးပြီးတော့ကျမတို့လာရပါတယ်။အဲ့ဒီအတွက်ကျမတို့ကမလာခင်ကပဲကြိုတင်ပြီးတော့ပြင်ဆင်ရပါတယ်။ဟိုဘာဖြစ်လဲဆိုတော့ကျမတို့ကဒီကုန်စည်ကိုတည်တည်တံ့တံ့ပြသနိုင်အောင်ကျမတို့စီစဉ်ထားပါတယ်။သူရဲ့အရက်မတိုင်ခင်ရမယ်ကျမတို့ကစီစဉ်မှုတွေပြုလုပ်ပါတယ်။ဘာဖြစ်လဲဆိုတော့ကျမတို့ကကြောက်မှုဒေတာကတိလို့တခုမှမဖြစ်ပါဘူး။ဘာဖြစ်လဲဆိုတော့ဒီ SME ကကျင်းပတဲ့ပွဲကိုတက်မှရကျမတို့ကလူတိမြမယ်စစ်တွေကတစ်ဆင့်ရန်ကုန်ရောင်းကတစ်ဆင့်နေပြီးတော့အဲ့ဒီလိုတွေရောက်ပါမယ်။အဲ့ဒါကြောင့်ကျမတို့ကဒီကုန်စည်ပြပွဲကိုကျမတို့ကပင်ပင်မမနဲ့ခက်နဲ့ဒီစစ်တွေမျိုးကိုကျမတို့ကလာခဲ့ခြင်းဖြစ်ပါတယ်။စစ်တွေမျိုးကလူတွေလည်းကျမတို့ကိုတိုက်တိုက်ဝန်းအကုန်လုံးအပေးကြပါတယ်။အဲ့ဒီကနေတစ်ဆင့်ကျမတို့ကနေပြီးတော့ဒီအပြသဖို့အတွက်ကိုလည်းရွေးချယ်ခွင့်ကိုပေးထားပါတယ်ရှင်။MSME ပြပွဲမှာရခိုင်ဒေသတွင်းမှာရှိတဲ့မြို့နယ်အနှံ့ကလုပ်ငန်းရှင်တွေရဲ့ဒေသချွတ်ရိုးရာရက်ကန်နဲ့အဝတ်ထည်ပစ္စည်းတွေစားတောက်ကုန်တွေအလတ်ကုန်ပစ္စည်းတွေစိတ်ပြိုရင်းနဲ့မွေးမြူရေးတုံးပစ္စည်းတွေအဖျော်ရမကာတွေစားတဲ့ထုတ်ကုန်ပစ္စည်းတွေကိုဆိုင်ကန်း50တခန်းနဲ့ပြသနေပါတယ်ကျွန်မဟန္နာပါရခိုင်ပြည်နယ်မောင်းတိုးမြို့မှာစစ်ကောင်စီကကျင်းပတဲ့ဒီဇင်ဘာလ18ရက်နေ့လမ်းလျှောက်ပွဲတွားရောက်ကြတဲ့၈တန်းကျောင်းသူ3ယောက်ပျောက်ဆုံးနေလို့မောင်းတိုးမြို့ဒေသခံတွေကအတည်ပြုပြောဆိုပါတယ်ပြောက်ဆုံးသွားတဲ့ចောင်းသူ3ယောက်ဟာအခြားသူတွေလိုပဲဒီဇင်ဘာလမ်းလျှောက်ပွဲကိုမနက်6နာရီမှာစတင်လမ်းလျှောက်ကြပေမဲ့အခြားသူတွေစုံမဲ့ရောက်လာတဲ့အချိန်ရောက်မလာကြတာကြောင့်ဖုန်းဆက်ရမှာလဲတယ်လီဖုန်းပိတ်ထားတာကြောင့်မိဘတွေကအဖို့တပြင်းလိုက်ရှာခဲ့ကြရတာပါပြောက်ဆုံးသွားတဲ့ចောင်းသူ3ယောက်ဟာ
လူကုန်ကူးခံရမှုနဲ့ဆက်ဆက်နေပြီးစစ်တွေမင်းကန်ရက်ွက်တနေရာအထိရောက်ရှိနေကသူတို့ကိုပြန်လဲရရှိဖို့မောင်တော်လူကုန်ကူးရက်တက်ဖွဲ့တယောက်ကပြောပါရယ်မောင်တော်မျိုးမှာအကျံပါတဲ့လမ်းလျှောက်ပွဲကိုမောင်တော်နိုင်စက်ခွားဆောင်ကနေမနေ့9နိုင်ကစတဲ့ပြီးမောင်တော်၃ဘန်ခွဲလမ်းဆောင်အထိလမ်းလျှောက်ကြတာဖြစ်ပြီးမြို့မှာအားကစားကွက်မှာလဲလေ့ကျင့်ငန်းလုပ်ကစားတောက်ဖရာတွေကိုကြွေမွေးလေးရှ
ားလုံးကိုကျေးဇူးတင်ပါတယ်ကျွန်မခင်ပါပါရှင်